အခုကျမနောက်မှာမြင်တွေ့နေရတဲ့မိုင်းတွင်းရဆိုရင်ဒီကြောင်မီးသွေး၃၄၀ဒါပဲဆက်ရုံအတွက်ကိုအဓိကကြောင်မီးသွေးတူဖို့နေတဲ့မိုင်းတွင်းဖြစ်ပါတယ်ဒီမိုင်းတွင်းကနေတရက်ကိုကြောင်မီးသွေးတန်စိန်၂000ဝန်းနဲ့၂000900ကျားကိုထောက်ယူပြီးတော့အစိုးရကဒီမိုင်းတွင်းတူဖို့နေတဲ့အရင်ကုမ္ပဏီကနေဝယ်ယူပြီးတော့ကြောင်မီးသွေး၄၀ဒါပဲဆက်ရုံကိုအလကားပေးရတာဖြစ်ပါတယ်အဲဒီဆက်ရုံကနေထွက
ဒီစီမံရေးနှစ်ခုလုံးကန့်ကွက်ထားကြပါတယ်။ဒါပေမဲ့2019ခုနှစ်မှာဆိုရင်အေကရှိရာကျော်လောက်ထိရှိလာပြီ။ဒီမိုင်းတွင်းအနေနဲ့စွန်ပြစ်တဲ့စွန်ပြစ်မြေစာပုံတွေကလည်းကျေးရွာလူနေအိမ်တွေအနောက်မှာကဲ့ရက်ကိုပဲရှိနေပါတယ်။ ချင်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်လောင်းမြို့နယ်ကတီကျစ်ကျွရအုပ်စုကိုရောက်သွားပြီးဆိုတာနဲ့နေအိမ်တွေရဲ့အနီးမှာတောင်တန်းကြီးလိုဖြစ်နေတဲ့စွန့်ပြစ်မြေစာပုံကြီးကိုတွေ့ရမှာပါ။ဒီမြေစာပုံကြီးဟာတီကျစ်ကြောင်မီးသွေးတွင်းကနေထွက်လာတဲ့မြေစာတွေကိုအနှစ်20နီးပါးနေစဉ်စွန့်ပြစ်နေလို့ဖြစ်ပေါ်လာတာပါ။ဒီကြောင်မီးသွေးလုပ်ငန်းဆောင်တဘာဝပတ
ကလန်းထီတော်အတုံးခါတယ်တကားဘောက်တူအဲ့လိုတုံးခါတယ်လူဆွဲခါစုံကခါပါတယ်အဲ့ဒါတော့မိုင်းတွေကကျွန်တော်အရာနီးတော့ပူဆိုးပေါ့ကျွန်တော်သူတူးတယ်ဒီမှာပုံနေပုံလုံးကတော့နည်းနည်းပဲပေါ့ဒါတတိမထမ်းမိဘူးပေါ့အဲ့ဒါတော့ကြာရဲ့တယောက်နိုင်ငံကလာပြီးလောက်ကိုင်းနေတဲ့ဝူရှိဟွာကွမ်းကြောင့်မိတွေ့တုံးလက်စစ်ဒါပဲဆက်ယုံကနေထွက်လာတဲ့စွန့်ပြစ်ပြားတွေ ဆက်ယုံမှာလောင်စာအဖြစ်သုံးဖို့တူးဖို့နေတဲ့ကြောင်မီးသွေးမိုင်းတွင်ကနေစွန့်ပြစ်တဲ့မြေစာပုံတွေကြောင့်တီကျစ်ကျေးရွာအုပ်စုအတွင်းတဘာဝပတ်ဝန်းကျင်နဲ့ကျမ်းမာရေးစိုက်ပျိုးရေးလုပ်ငန်းတွေမှာထိခိုက်မှုတွေရှိနေတယ်ဆိုပြီးဒေသခံတွေကန့်ကွက်နေကြတာဆက်နှစ်ရှိနေပါပြီ။ဒါကတီကျစ်ကျေးရွာအုပ်စုအတွင်းတောက်သုံးရင်နဲ့စိုက်ပျိုးရေးအတွက်အရင်ကအားထားခဲ့ရတဲ့ရေထွက်
มาหน่วยจองที่ใกล้นั้นน่ะนี่ตรีเลยมามาหน่วยเอเรียตําหมดลูกเนยหน่วยบาเผยไปย่าร่อมแม่อฉินี่จုံนี่ย่าตรีเลยสิบาเลยโยจีเลยมาจรเราบาบีตัวบามาจรเราสวยอกูเจนี่กูเนี่ยนี่ละแม่ละไม่ทุกข์ขะอูลาละแม่จองไม่อยากกูมาย้ายขาจะมาจรเราดีอ่ะอ่ะจรเราอกูสุดาละบงตันเนี่ยงาตาฉิเลยตรีท่องทาละฉิเลยแต่ก่อนสุดแล้วจรเราเลิกตาละเรียนมาตรีก้องนี่ก็กลมบาไปได้อ่ะพี่สออยู่ยากกว่าอยู่ยีเนี่ยนําไปแล้วกลมบาเลยอะล่ะ
ติดเจตโจมากรองอ่ะยังหากได้เป็นเชิงมุ่งหมายมาสิวมีอยู่พลาดลูกซ่าในเดือนลุยเช่ไหมเดี๋ยวในงานด้านวันวุ้ยวากวันกรมนี้เนี่ยนั่นสั้นนั่นเนี่ยลูกบ้านเวทบารุซ่าเจ้ากูอุตส่าห์เสียสุยาละธรรมะเข้าสู่เกล้าบ้าเอเนรีสุยาละธรรมะรอนั่นท้องสักคนคนหนึ่งมาเดจิงนั่นท้องสักชิคนหนึ่งมาเดจิงลูกบ้านเวทตัดดันตัวไปเกล้าบ้าที่ใช่เหรอบอกเลบัตทัชิมูกาโร่จันโร่ว่า มีอะไรปูรัวทั้งหลายแล้ววะสันนั่งลงสิเลยค่ะจ้ะเรามีอะไรโน้ตแท้จันโร่ดีฉันมีมาดีตามไม่มาสูงสิ่งตัวเราเลี้ยงต้องคุยยาละแล้ววะนี่พี่แค่เนี่ยหน่วยสูงสิ่งตัวเราอุ้มมีอะไรตัวจ้าวะไอ้ที่ที่ใช้ของเราไม่ใช่ผู้สูงสิ่งลงมาหัวจันโร่ว่าตัวเราเลี้ยงย่อเยี่ยพี่ตัวเราเนาะไอ้เรามีอะไรรู้อะไรใช่ยาจันโร่ว่าสันเลียละวะที่หมายหน่วยหาหน้าท้องหน้าคุณเนี่ยมาสัตว์เดินทุกพวกเงี้ยยาชีเกวีอะไรเช่นกันอีกอ
ဒီတာကံတွေများလာတယ်လို့ဆိုပါတယ် Minor area, Jebian Larane, Mia, Mi Song Shong Dore, Didagan, Yala, the Losa Yong, Labour Quint, Tatu like the Edra. My area, Tab Yalabi, Yalonzo, Jiang Shuya, Romlas, or Abu and Huri, Didagan, Machine Bare. Yam Monile Shuyare, or Tomito Monile Shuyare, Ronzo to Tomito Mon Podima Pon, Haka, William Yen Shuyale, and that she let Jelare. That she's there a seon, seon, Dore, seon, I say, Maria, and a long kitchen in the Lumipiele. စက်ယုံရဲ့စွန့်ပြပြရင်းနဲ့ပတ်သက်လို့တဘာဝပတ်ဝန်းကျင်ထိခိုက်မှုမရှိအောင်လုပ်ခဲ့တယ်လို့စက်ယုံတာဝန်ရှိသူတွေကတုံ့ပြန်ပါတယ်။စက်ယုံကထွက်တဲ့စွန့်ပြရေတွေကိုလည်းစနေတကျစွန့်ပြနေတယ်လို့ဆိုပါတယ်။ကျောင်းသူမုန့်ကျစ်တယ်နော်။မုန့်ကျစ်ပြမှာနော်မိချူတွေထွက်လာပြီနော်။ပြာနော်ပြဖမ်းတဲ့ကနေထွက်လာတဲ့ပြာဥဒီမှာကျွန်တော်ကဂူတော်မှာပလောင်တယ်။မုန့်ပါးတွေမထွက
ဒေသခံရွာသားတွေကတော့သူတို့လယ်မြေတွေကိုစက်ရုံရဲ့စွန့်ပစ်ရေးတွေဝင်ရောက်လာလို့လယ်မြေပျက်စီးထိခိုက်တာတွေနဲ့တင်းနှံထွက်နေတာတည်ကြည်ဒေသထွက်တင်းနှံတွေဆိုပြီးဈေးနှံခံရတာတွေရှိတယ်လို့ပြောကြပါတယ်ဒီစက်ရုံမှာတရုတ်နိုင်ငံသားဝန်ထမ်းခုနှစ်ဆက်လေးဦးမြန်မာအစိုးရဘက်ကခန့်အပ်တဲ့ဝန်ထမ်း 69ဦးမြန်မာအစိုးရဘက်ကပြောပါတယ်ဒေသခံဝန်ထမ်းတွေကတော့စက်မောင်းနာအုတ်ရိုက်တာစိုက်ပျိုးရေးနဲ့တန့်ရှင်းအလုပ်တွေလုပ်ကင်ကြတယ်လို့ဆိုပါတယ် ဒီစက်ရုံကနေတနအီကိုမဂါဝတ်190ထွက်ရှိဖို့ရထားပေမဲ့အခုချိန်မှာတော့တနအီကိုပြန်မြ90ရာနေမဂါဝတ်100ကျားထွက်ပါတယ်စက်ရုံလဲပတ်တာ2နှစ်ကျော်ကြာတဲ့အထိရထားချက်မပြည့်မီတာကြောင့်လှည့်စင်ပြီးလိုအပ်ချက်ပြည့်မီစေဖို့ဆိုတဲ့အစိုးရရဲ့ရည်ရွယ်ချက်ကိုထိခိုက်စေတယ်လို့လဲဝေဖန်မှုတွေရှိပါတယ် အခုလက်ရှိဆိုဒီကျမှာဆိုတချို့အိမ်တွေမှာဆိုမြေကြီးအကြောင်းတွေပေါ်လာတဲ့ဥစ္စာတွေကျွန်တော်တို့သွားမြင်ရတယ်ဗောဒါလွန်ခဲ့တဲ့3နှစ်4နှစ်တော့ကရင်ကျွန်တော်တို့သွားမြင်တယ်အခုဆိုကျွန်တော်တို့ပို့ပြီးစိုးရိမ်တာကဥပမာကျွန်တော်အခုရက်ပိုင်းမှတိုင်းနာမည်ကြီးတယ်မွန်လိုမျိုးမြေမြို့သွားနိုင်တဲ့အနေအထားမျိုးမဖြစ်လာနိုင်ဘူးလားဖြစ်သွားနိုင်ဘူးလားဆိုဟိုပြောလို့မရဘူးပေါ့နော် ဝီရှိဝါကွမ်းကုမ္ပဏီနဲ့သဘောတူစာချုပ်ထဲမှာအရင်တော့ကမရှိခဲ့တဲ့လူမှုအကျိုးစီးပွားအတွက်ဓာတ်အားယောင်းရငွေအမျက်ရဲ့2000ကျပ်နှုန်းကိုပေးရမယ်လို့ပါရှိပါတယ်။ဒါပေမဲ့ဒါဟာဒေသခံတွေအတွက်ထိရောက်တဲ့အထောက်အပံ့မဖြစ်ဘူးလို့လဲဆိုကြပါတယ်။မြန်မာနိုင်ငံရဲ့လျှက်စစ်တာလိုအပ်ချက်ကိုဖြည့်ဆည်းနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြောင်မီးသွေးလောင်စာအသုံးပြုပြီးအ
ဒီတာကန်တွေများလာသလိုစက်ယုံကိုနောက်ထပ်၃နှစ်ဆက်ပြီးလဲပတ်ဖို့အစိုးရကခွင့်ပြုခဲ့တာပါရှင်။